ကြည်နေတဲ့ခံစားမှုအသက်ကြိုက်တယ်မြောင်းညာနေတဲ့မျက်လုံးအတွက်ဖီရိုတိုကူဗင်းစင်ဗန်ဂိုးရဲ့ဘဝတက်တန်းတစ်ချောင်းမှာနေဂျာပန်ပကြီကားတွေကိုစီးရီလိုက်အနေနဲ့ခုနှစ်ကရေးဆွဲထားခဲ့ပါတယ်။ဒီပကြီကားတွေထဲမှာတစ်ချက်ကတော့လန်ဒန်အမျိုးသားပကြီပြတိုင်းမှာဝင်ကြွားစွာချိတ်ဆွဲထားပါတယ်။ဆက်ပြီးကြံရှိနေသေးတဲ့နေဂျာပန်ပကြီကား၄ကားကတော့ကဘာအရရက်ကပြတိုင်းနေရန်တွေမှာနောက်ထပ်၄ကားချိတ်ဆွဲလျက်ကြံရှိနေပါသေးတယ်။အခုတော့အလားတူမရှိသေးတဲ့ Virtual Reality ပုံရိပ်ရောင်အတွေ့အကြုံနဲ့ပကြီကား၅ကားလုံးကိုတစုတစည်းတည်းမြင်တွေ့ရမှာဖြစ်ပါတယ်။လန်ဒန်အမျိုးသားပကြီပြကန်းရဲ့ Digital နည်းပညာဆိုင်ရာဒါရိုက်တာကသူနဲ့သူ့အဖွဲ့သားတွေဟာနှစ်ပေါင်းများစွာကြာအောင်ဆွဲဆောင်မှုရှိနေတဲ့ဒီနေဂျာပန်တွေကိုတစုတစည်းတည်းရှိနေအောင်ဖန်တီးပြတတ်ဖို့ဆန္ဒရှိနေခဲ့ကြတယ်လို့ဆိုပါတယ်။ဒီကားကပြကန်းကပကြီကားတွေထဲမှာလူကြိုက်အများဆုံးပကြီကားပါ။တစ်နှစ်ကိုလူပေါင်းတန်းချီပြီးလာကြည့်ကြတာပါ။ Virtual Reality အတွေ့အကြုံကကြီးစုသူတွေကို Digital နည်းပညာနဲ့ဖန်တီးထားတဲ့အခန်းတွေကိုခေါ်ဆောင်သွားမှာဖြစ်ပါတယ်။ဒီအခန်းထဲမှာပကြီကား၅ကားကိုရှင်တွဲပြသတာမှာဖြစ်ပြီးဗန်ဂိုးမျိုးရိုးကဆင်းသက်လာတဲ့ဝီလျံဗန်ဂိုးကနောက်ခံစကားပြောပြီးရှင်းလင်းတင်ပြမှာဖြစ်ပါတယ် Let's take a look at the first and earliest painting. Digital ကင်မရာကိုဝင်ကြည့်သူတွေဟာပကြီကားတစ်ခုစီကိုဂန်ဝင်မြောက်စေတဲ့ဖွဲ့စည်းပုံနဲ့အပြာနဲ့အဝဝေးဝိုက်လေပတ်နေပုံကိုအနီးကပ်ကြည့်ရှုနိုင်မှာဖြစ်ပါတယ် Virtual Reality ကတကဘာလုံးကပရိသတ်တွေအတွက်ပုံမလွယ်ကူစွာကြည့်ရှု권ရရှိနိုင်အောင်လုပ်ပေးတယ်လို့ Michael ကပြောပါတယ်time when new kinds of ပြည်နုပညာပြတိုက်ကကဘာမှာရှိတဲ့ပြတိုက်တွေကိုအတွေ့အကြုံသစ်တွေခန်းစားဖို့ဖြစ်နိုင်လာတဲ့အခြေအနေကိုရောက်လာပါပြီ။ဒါတွေကိုနည်းပညာနဲ့ပြောင်းလဲဖြစ်ပါတယ်။သူသဖြင့်ဆိုရှယ်မီဒီယာတွေကြောင့်အရင်ကဘယ်တော့မှမကြုံဘူးတဲ့ပုံစံတွေနဲ့ဒီလိုဖြစ်ပျက်တွေကိုပြသလာနိုင်ပါတယ်။ Michael ကနောက်လာမယ့်နှစ်တွေမှာအမျိုးသားပြတိုက်ထဲကနာမည်ကြီးပကြီကားတွေကိုဒီလိုနည်းနဲ့ online ပေါ်ကပရိသတ်တွေကိုသူ့အဖွဲ့နဲ့အတူတင်ပြနိုင်ဖို့မျှော်လင့်နေပါတယ်။ Arrived at the Yellow House, Finchon showed him the sunflowers.Take a closer look. Vincent changed the color of the bottom of the vase and used new color accents. These two new sunflower compositions. Can you see the differences between these two paintings? It comes from the story and the artwork, but there are other. ဒီတစ်ခုကအနုပညာပစ္စည်းရဲ့နောက်ခံဇာတ်လမ်းကနေတစ်ဆင့်ဖန်တီးထားတာပါ။အခြားဇာတ်လမ်းတွေနဲ့အနုပညာပစ္စည်းတွေအကြောင်းကိုအလားတူဖန်တီးနိုင်မှုအလားလာရှိပါတယ်။ဒါပေမဲ့ဒါကအစားထိုးစရာမဟုတ်ဘူး။ပကြီပြတိုက်ကတခြားနည်းနဲ့ဘယ်လိုတင်ပြနိုင်လဲဆိုတာကိုပြသတာပါ။အနာဂတ်ကိုစိတ်ငှားကြည့်ဖို့ပါ။ကဘာရဲ့ရဲ့မှာရှိတဲ့တခြားပြတဲ့တွေနဲ့ပေါင်းစည်းပြီးတင်ဆက်ဖို့ဖြစ်နိုင်ခြေတွေကိုဆက်ပြီးလေ့လာသွားရမှာပါ။မြို့သားပြတဲ့ရဲ့တွဲဖက်ပြတိုင်မှု Roslan McCaffer ကဆိုရှယ်မီဒီယာရဲ့တင်ဆက်မှုမှာအကူအညီပေးနေပါတယ်။သူမကနေဂျာပန်ပကြီကားတွေကိုအတူတကွတွေ့မြင်ကြရမှာဖြစ်တဲ့အတွက်စိတ်လှုပ်ရှားပျော်ရွှင်နေပါတယ်။ပကြီကားတွေကိုတိတ်တန့်ဖို့ထားကြတော့တကယ်ပကြီကားတွေတနေရာထဲမှာတစုတစည်းတည်းတွေ့နိုင်ဖို့ကမဖြစ်နိုင်တဲ့ကိစ္စပါ It's really logistic ပကြီကားချက်တွေအကုန်လုံးကိုတနေရာတွေကိုတည်လာဖို့ဆိုတဲ့ကိစ္စကတကယ်ကိုမဖြစ်နိုင်တဲ့ကိစ္စပါကြားတိုက်တိုင်းမှာရှိတဲ့တန်ဖိုးအကြီးဆုံးပကြီကား၅ကားစလုံးကိုတည်လာဖို့ဆိုတာတကယ်ခက်ခဲတဲ့ကိစ္စပါအခုတော့ဒီလိုတနေရာထဲမှာကြီးရှုနိုင်ဖို့နီလန်တစ်ခုရှာတွေ့တာဟာအံ့ဩဝမ်းမြောက်စရာကိစ္စတစ်ခုပါပဲနေဂျာပန်ပကြီကားစီးရီးတွေရဲ့ဆွဲဆောင်မှုမှာသမိုင်းတံမိုးကလည်းဒစိမ့်ဒပိုင်းပါဝင်နေပါတယ်။တခြားနည်းနဲ့တွေ့မြင်မှုခက်တဲ့ dash ပကြီဆရာပျော်ရွှင်ခဲ့တဲ့ဘဝရဲ့အစိတ်အပိုင်းတွေကဒပိုင်းတစားကိုဒီပကြီကားတွေမှာတွေ့မြင်နိုင်မှာဖြစ်ပါတယ်။သူ့ဘဝရဲ့ပျော်ရွှင်မှုတွေဟာအဖြစ်ဆိုးတွေနဲ့အဆုံးသတ်ခဲ့ရပြီး Van Gogh က1890ခုနှစ်မှာမိမိကိုယ်ကိုအဆုံးစီရင်သွားခဲ့ရှာပါတယ်။ Van Gogh ရဲ့ကိုယ်တိုင်ရေးပုံတူလိုပဲနေဂျာပန်စီးရီးတွေကသူ့ရဲ့ကိုစားပြုတဲ့တင်ကေတဖန်တီးမှုတွေပါပဲဒီပကြီကားတွေကိုသူ့အမှုပညာတဲ့ဘဝရဲ့အကောင်းဆုံးအချိန်တွေမှာဖန်တီးခဲ့တာဖြစ်ပါတယ်1888ခုနှစ်လောက်နွေဒီကာလမှာပြင်သစ်နိုင်ငံတောင်ပိုင်းအာလ်စ်ကိုပြောင်းရွှေ့ခဲ့ပြီးသူ့တငယ်ချင်းကိုဘင်ကလည်းတောင်ပိုင်းဆင်းလာပြီးအမှုပညာတဲ့အဖွဲ့လေးတစ်ခုအတူတည်ထောင်ကြလို့သူစိတ်လှုပ်ရှားပျော်ရွှင်ခဲ့ရတဲ့အချိန်ဖြစ်ပါတယ်ဒါဟာဗန်ဂိုးဘဝမှာပျော်စရာစိတ်လှုပ်ရှားစရာနဲ့မြွန်လင်းချက်တွေတကယ်ကိုရှင်သန်နေတဲ့ဗန်ဂိုးရဲ့ဘဝအပိုင်းအခြားလေးတစ်ခုပါဒီခံစားမှုနဲ့အခြေအနေတွေကနေဂျာပန်ပကြီကားတွေစီကိုစီးဝင်ခဲ့ပါတယ်ဒီပကြီကားစီးရီးတွေကအံ့ဩဖွယ်အယောင်အသုံးပြုမှုတွေကြောင့်လည်းလူသိများခဲ့တာဖြစ်ပါတယ်အထူးသဖြင့်တော့တောက်ပတဲ့အဝါနဲ့အပြာကိုပေါင်းဆက်ထားပုံပါပဲလန်ဒန်မှာရှိတဲ့နေဂျာပန်ပကြီကားကအားလုံးထဲမှာအဝါအများဆုံးပါအယောင်ဆယ်ယောင်ရှိတဲ့အရေးတွေမှာ
အဝါကိုအသားပေးထားတာပါအပြာရင်နောက်ခံမှာဆွဲထားတဲ့တခြားမူခွဲတစ်မျိုးနဲ့လုံးဝခြားနာနေပါတယ်အဲ့ဒီကားကတော့ဒုတိယကမ္ဘာစစ်အတွင်းဂျပန်နိုင်ငံမှာပျက်စီးသွားခဲ့ရပါတယ်ဒီကားမှာသူထည့်ခဲ့တဲ့အဝါရောင်ရဲ့အရေးမျိုးစုံကမတူညီတဲ့နေကြာဘန်းတွေရဲ့သဘောကိုအပြည့်အဝနားလည်စေပါတယ်ပွင့်အားနေတဲ့နေကြာဘန်းတွေနဲ့ညိုးနေတဲ့နေကြာဘန်းတွေပါအချိန်တွေကုန်ဆုံးသွားတယ်ဆိုတဲ့အသည့်ကိုဘန်းတွေကတစ်ဆင့်တကယ်ကိုစူးစူးရှက်ရှက်ရှိတဲ့ခံစားမှုကိုပေးပါတယ်ဒီလိုပြက်ွက်ကိုအများအားဖြင့်ပန်းပုံပကြီကားတွေနဲ့ပြသကြပါတယ်ဒါပေမဲ့အဝါရောင်ပဲသုံးပြီးတင်ပြနိုင်တာကတော့တကယ်အထူးချောင်မှုပါပဲကဘာအနှံ့တနေရာစီရောက်နေတဲ့ dash ပကြီဆရာရဲ့အမှတ်တံဆိပ်လိုဖြစ်နေတဲ့နာမည်ကြီးလက်ရာမြောက်ပကြီကား၅ချက်ဟာ virtual reality ကနေတဆင့်ပြန်လည်စုစည်းပြီးမတူကွဲပြားတဲ့နိုင်ငံတကာဓာတ်ရိုက်ထုတ်လွှင့်မှုအဖြစ် August 14ရက်တနင်္လာနေ့မှာရုပ်သံလွှင့်မီဒီယာများကထုတ်လွှင့်ပြသခဲ့ပါတယ်